ကျောင်းနိုင်ငံအနောက်တောင်ပိုင်းရှိနေရာအများအပြားတွင်မိုးသည်ထန်စွာရသောမူကြောင့်ဖြစ်ပေါ်နိုင်တဲ့တဘာဝဘေးအနေအများအတွက်တာဝန်ရှိသူများကဆွေလန်လက်လျက်တွင်သတိပေးချက်ထုတ်ပြန်ခဲ့ပြီးတဲ့နောက်တေဆုံးသူရေအတွက်ကိုအတိပြုခဲ့ခြင်းဖြစ်ပါသည်။တမရရှိခြင်းဘင်းကရှာဒူအစင်အားလုံးရှိတာဝန်ရှိသူများအနေနဲ့ပြည်သူများရဲ့ဘေးကင်းလုံခြုံရေးနဲ့ပိုင်ဆိုင်မှုများကိုတေချာမှုရှိစေရေးအတွက်ဦးစား
ကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေကိုကောက်ကွယ်နိုင်ဖို့ပထမဦးစားပေးဆောင်ရွက်ဖို့အပြင်ဆောင်ရှောက်မှုအနေဆုံးဖြစ်အောင်ဆောင်ရွက်ဖို့ရှိကအဓိကမှားကြားထားပါတယ်လို့ဆွေးဟာသတင်းတွေဆိုပါတယ် အပြည့်အစုံမြင်များကြီးမှာကြောင်းလက္ခဏာတရက်အဖြစ်စရိုင်းလက်လျင်နေတွင်အလုတ္တမများကတောင်ပေါ်မှကြာဆင်းလာရင်ပြင်းထန်တဲ့ရေစီးရဲ့ရိုက်ခတ်မှုကြောင့်ချုံချင်းမျိုးပြင်ဘက်မှရှိတဲ့ပျက်စီးနေတဲ့မိရထားတရားတစ်စင်းကိုတွေ့ရှိခဲ့တယ်လို့ CCTV သတင်းတွင်ဖော်ပြထားပါသည်။အိမ်နီးချင်းစီချံပြည်နယ်တွင်ယခုလအတွင်းမိုးသည်ထန်စွာရာသမှုတံကိုခန်းစားရသူ၄သိန်း600ကျော်ရှိရလို့ဆွေဟာသတင်းတွင်ဆိုပါသည်။ နိုင်ငံအလဲပိုင်းဟူနန်ပြည်နယ်တွင်ပြီးခဲ့တဲ့သတင်းဘက်ကရေလွှမ်းမိုးမှုများကြောင့်ဒေသခံ1000ကျော်ဘေးလွတ်ရာရွှေ့ပြောင်းခဲ့ရပြီးအင်ဂျီ2000ကျော်ထိခိုက်ပျက်စီးခဲ့ကြောင်းပြည်내အစိုးရတာဝန်ရှိသူများကဆိုပါတယ်။ဇွန်လ3ရက်မှစတင်ပြီးတရုတ်နိုင်ငံအနောက်တိုင်ပိုင်းရှိကွေကျိုးပြည်နယ်အပါအဝင်နိုင်ငံတောင်ပိုင်းရှိနေရာများပြားတွင်ကယ်ဆယ်ရေးလုပ်သားများကဒေသခံများနှင့်၎င်းတို့